နေ့အမင်းတို့အီတလီနိုင်ငံရဲ့ဒေါ်လာရဲ့သမန်ကြောင်းပြောပြမယ်အဲမိုဆိုလီကအီတလီနိုင်ငံရဲ့ National Fascist Party ကိုစာပြီးတည်ထောင်ခဲ့တဲ့လူပဲစစ်တော်ကလည်းကနတ်ကနဟေးပရင်စီပီကေဒက်လီနိုလာဗစ်တာရီယာဟက်တာနိုပရီဖရီဗီသူနာမည်က Fascist စနစ်ဆိုတာနဲ့အတူတူကြော်ကြားတာသိကြမှာပေါ့ Fascist အီတလီခင်မှာဖက်စစ်ဝါဒကိုပြည်သူတွေမထောက်ခံအောင်လို့ပြုလုပ်ခဲ့လို့ပြောရင်ပုံမှန်လိမ့်မယ်။စဖြစ်ပြီး1940လောက်။မူဆိုလီနီကနာဇီဂျာမနီကိုအတူပူးပေါင်းမှုကြီးညာလိုက်။အဲဒီမှာဆစ်စလီဂျော့ဂျလီတောင်ပိုင်းအဲဒီပိုင်းကိုအမေရိကန်တွေဖြည့်ချိန်နေဆိုဗီယက်တွေကသိမ်းလိုက်ပြီးတော့မူဆိုလီနီကိုထောင်ချပြီးမားမိတ်တွေစစ်ပြင်းရေးဆောင်ချုပ်ထုတ်ခဲ့ကြတယ်။အယောင်သေးဆုံးတဲ့ပါတီတွေဝါရခံယူချက်ဆုံးတဲ့လူတွေအတူလက်တွဲပြီးတိုက်ခဲ့ကြတာအခုငါတို့နေဦးတော်လိုင်းရဲ့အတွင်တူတဲ့လက္ခဏာတစ်ခုပဲမတူညီတဲ့ဖွဲ့စည်းတွေကနေညီညီညွတ်ညွတ်တိုက်ခဲ့ကြတော့နှစ်နှစ်အတွင်းမှာဒီဖက်ဆစ်ဝါဒီကိုဖြိုချနိုင်ခဲ့တာအဲ့ပါတီဇန်တွေကိုကူညီနေတာတွေမလုပ်ရဲအောင်ပါရစနီတိုက်လို့ချမ်းမြေစစ်သားတယောက်ပြေးဆုံးမှုရှိမဆိုင်တဲ့ရဲသားလယ်သမား၁၀ယောက်ကိုပြစ်ပေးတပ်ဖြတ်တာတွေလယ်သမားတွေရဲ့အိမ်တွေကိုသိမ်းယူတာမွေးထားတဲ့တိရစ္ဆာန်တွေကိုတပ်ဖြတ်စားသုံးတာတွေလုပ်ခဲ့ကြတာအဲဒီအကြောင်းတော့နောက်တစ်ပတ်မင်းတို့ကင်းမရှိတဲ့ချိန်ကြောင်ပြောကြအောင်နော်ခုတော့အိတ်ကြတော့တွန်လိုင်းမှာအိတ်တယ်ဆိုတာလေအရေးကြီးတဲ့ထောက်ပံ့တစ်ခုပဲပေါ့ကင်းဆောင်ပါလို့လေလုံကြုံမှုရှိရလားကင်းအထက်ထချထားတာရှိလို့လုံကြုံနဲ့ခံစားရပါတယ်ကိုအေးပါကွာဒါမဲ့လေနေနေရက်ကနေပြေးနေရပြေးသူတွေရှည်ရစကမ်းမှာတက်လူပြီးကာကွယ်စောင့်ရှောက်နေတာငါတို့ကျေးပေါ်တယ်တို့တွေကလုံကြုံမှုမခံစားရဘူးပေါ့ဒီဖက်စစ်အာဏာရှင်တွေမပြေးဆုံးသေးရတော့အားရဘယ်တော့မှလုံကြုံမှာမဟုတ်ပါတယ်လေ။အော်ဒါနဲ့ဖက်ဆစ်စနစ်ဆိုလို့အီတလီဒေါ်လာရင်းအကြောင်းလည်းပိုကြီးဆက်ရအောင်မယ်နော်။အေးပါကွာ။ဒါနဲ့ငါတွန်းတွန်းတို့တက်ဆူရခု။တန်တန်းကိုငါတွေးခဲ့တယ်။အမေငါ့ကိုနှလုံးသားလေးချိန်ကလေဘူပါညာနဲ့ခလဲသွားသေးတယ်။သူလားဒီဆောင်းလိုက်ကွာ။ပြီးမှငါတို့ပြောကြတာပေါ့။ဒီနေ့တော့ခဏပဲပြောမယ်နော်။ရသလောက်ပေါ့ကိုကြီးရ။ဟောဟိုမှာပြောရင်းဆိုရင်လာပါကြီးရ။ဟဲ့နေရာပတ်ခန့်တဲ့ timeline ငါသွားယူပေးတော်ပြီတော်ပြီရပြီနေရာငါ့ကိုအားနဲ့ဆိုပြီးတော့အထင်သေးရလားလားငါကတော့နေလို့လောက်ဆိုရင်ပျော့ပဲမင်းတို့ငါ့ကိုလည်းတက်စိတ်တိုက်ပွဲလုပ်မလားကြောက်ပါတယ်ဗျာအာငါလည်းနေပတ်ခန့်မရှိပါဘူးတမင်ပေးတာသင်သားပဲနေသာစိတ်ကောင်းရင်လေတော်လန်ကြီးကဒီထက်ပိုရင်းမြအောင်ပါတိတာဟာမင်းတို့နေရာမှာတက်ကြွရတဲ့ချက်ဖတ်ရဖြစ်နေပါလားဒီနေ့တော့ဟုတ်တယ်ဟိုတနေ့တုန်းကဖုန်းပေးတုံးတော့အီတလီတော်လန်ကြီးကြောင့်နည်းနည်းရှာထားရဲ့လေအတန်းလေးလာတူနေတယ်အန်ဒီကဆိုရင်လို့ဆိုတာဒါမျိုးပဲကောင်းတော့ကွာမင်းတို့လည်းအဲ့လိုဖတ်ထားတော့ကြတော့ငါတို့ရေအချင်းချင်းပြန်လဲဆွေးနွေးလို့ရတာပေါ့မဟုတ်ငါတယောက်လည်းအားချောင်ပြီးစကားပြောနေရတယ်ကျွန်တော်တို့တွေကနည်းနည်းပါးပါးဝင်ပြီးနှမ်းဖြူအောင်ပါတယ်ဟုတ်တယ်တမလည်းနည်းနည်းရှာထားရုံပဲအားဖြင့်မင်းတို့အခုလိုဖတ်ထားတာငါတို့ရေအချင်းချင်းပြန်လဲဆွေးနွေးဖို့အတွက်တော့ပုံကြီးကောင်းတော့ကွာနော်ဟိုတနေ့ကပြောတယ်အီတလီဒေါ်လာရင်းမှာဒေါ်လာရင်းသမားတွေကနာဇီနဲ့ဖက်ဆစ်ကိုနှစ်နှစ်အတွင်းနိုင်တိုက်ခဲ့ကြတယ်ဆိုတဲ့အကြောင်းပြောနေတော့ကောင်းကောင်းမပူကြီးရသွားလေ။ရန်သူတွေကတော်လန်ရေးကိုရရဆက်ဖြိုခွင်းလေးလေး။အီတလီတွေရဲ့တော်လန်ရေးစိတ်တက်ကပူပြီးပြင်းထန်လာတယ်လေဆိုပဲ။အဲ့ဒီနေရာမှာရက်သွားတာလေ။အဲ့လိုမျိုးရက်ဆက်မှုတွေများစွာပြုတ်မှုပြီးရင်တော့ကြေးရွာနေပြည်သူတွေကထပ်ဖို့တက်သားတွေပြုတ်လို့နေရတယ်ပြီးတော့
ပါတီဇန်ရဲဘော်တွေဖြစ်နေတော်လိုင်းမှာပါဝင်လာကြတယ်မဟုတ်လားအဲ့လိုနဲ့ပဲတော်လိုင်းရဲ့အင်အားရတဖြည်းဖြည်းပြန့်လာကြပြီးတော့နေရာတော်များမှာလည်းအုံစုတွေများစွာဖွဲ့စည်းလာကြတယ်အစပိုင်းကတော့ကွာအစုလိုက်ကြောက်ကြတိုက်ပွဲတွေပြုလုပ်လာကြလို့ပဲနောက်ပိုင်းမှာဖွဲ့စည်းတွေတစ်ခုနဲ့တစ်ခုချိတ်ဆက်ကြပြီးတော့စုစည်းမှုပွားကောင်းလာလို့ပြောပါတော့ဟုတ်တယ်ကိုသူတို့စုစည်းလာနိုင်တာကတော်တော်အားကျစရာကောင်းတယ်ကနအူပိုင်းမှာတော့ပါတီဇန်အဖွဲ့ဝင်တွေကိုဘဟုကနေစုစည်းပြီးတော့အမိတ်ချလမ်းကြောင်းချပေးရမျိုးမရှိခဲ့တော့သူတို့ရဲ့နီးဗျူဟာနဲ့တိုက်ခိုက်မှုတွေကတော်တော်လေးမျိုးစုံကွဲပြားနေခဲ့ကြတယ်ပေါ့နော်အဲ့ရနေ1944ခုနှစ်ဇန်နဝါရီလလောက်မှာအမျိုးသားလူမျိုးရေးကော်မတီအထူးကောက်ဆိုရင် CLN လို့ခေါ်တဲ့ဟိုတော်လိုင်းရေးဘဟုစုစည်းအဖွဲ့ကိုမီလန်မြို့မှာသူတို့ကဖွဲ့စည်းနိုင်ခဲ့ကြတယ်အဲ့ဒီကနေပြီးတော့ဘဟုဥဆောင်စုစည်းမှုပို့ပြီးတော့လုပ်နိုင်ခဲ့ကြတယ်ပေါ့မိုက်တယ်ကွာအဲ့လိုမျိုးပြောမှပို့ပြီးတော့ငါတို့ညိုင်ပါပေါ့ညီလေးသိတာရောအဲ့ဒါကြီးပဲလားငါတို့ရတယောက်တယောက်အချက်လက်တွေရှာဖို့နေမှာတစ်ခုနဲ့တစ်ခုတူချင်းမှတူတယ်ပဲကွဲပြားလိမ့်မယ်ကွာဒါပေမဲ့အဲ့ဒီထဲမှာငါတို့တိုက်ဆိုင်မှုတွေကြည့်ပြီးတော့ဖြည့်မယ်အောင်ရှာဖို့ရပါဘူးဟုတ်တယ်ကွပြီးတော့ဦးဆောင်တာဝန်ယူတဲ့စီရနဲ့မချိတ်ဆက်ပဲကိုယ့်ဖွဲ့စည်းနဲ့ကိုဆက်လက်လှုပ်ရှားခဲ့ကြတဲ့ပါတီဇန်တွေလည်းအများကြီးပဲဒါပေမဲ့ဘုံရံသူတခုတည်းကိုပဲဥတီချက်ထားပြီးတော့အားလုံးကတညတညွတ်ချက်တိုက်ခိုက်ခဲ့ကြတာ။တာမန်ပြည်သူတွေဆိုလို့ရှိရင်လည်းအားလုံးတညလက်ညီနဲ့ကိုတက်နိုင်တဲ့ရှူထောင်ပေါင်းစုံကနေအားလုံးတညတညွတ်တဲ့တိုက်ထုတ်ခဲ့ကြတာ။တော်လန်ရေးရဲ့ပင်မသွေးကြောမလို့တောင်ပြောလို့ရတဲ့ထောက်ပို့တသားလုပ်တာတွေဆိုလို့ရှိရင်တာမန်အမျိုးသမီးတွေအထိတ်ဆုံးပါပဲ။နောက်ပြီးလက်နက်တွေခိုးတဲ့တာမျိုးအနေရှိတဲ့လုပ်ငန်းတွေဆိုလို့ရှိရင်သူတို့လုပ်ခဲ့ကြတာပဲလေ။ယူပြအစနာပြဝယ်ရဆိုလို့ရှိရင်လဲစီစဉ်ခဲ့ကြတယ်။အိမ်မာနေရင်ရန်သူရဲ့တည်င်းအချက်လက်တွေထောက်လန်းပေးတာမျိုးဖက်ဆစ်စန်းကျင်ရေးစာဆောင်တဲ့တည်င်းစာတွေပါထုတ်ပြီးရန်သူတွေစီရောက်အောင်ဝါဒဖြန့်တာမျိုးတွေအနုစိတ်တော်လန်ရေးတွေမှာဆိုလို့ရှိရင်အမျိုးသမီးတွေအခက်ရပဲ။အဲ့ဒါဆိုပတ်စံထောက်တဲ့ထောက်ပို့တက်သားမှာထောက်ပို့လို့တော့မဟုတ်ဘူးနော်။လက်နက်မကင်မဲနဲ့လဲတော်လန်ရေးမှာအဓိကနေရာနေပါဝင်လို့ရနေရပဲလေ။အဲ့ဒါကြောင့်အခုခေတ်တော်လည်ရင်မှာအမျိုးသမီးတွေမပါလို့ရှင်မပြေဆုံးဘူးမအောင်မြင်နိုင်ဘူးလို့ပြောချင်ကြတာနေမှာဟုတ်တယ်အဲ့ဒါကိုဂျာမနီတွေက short track ထားခဲ့ကြတယ်ပေါ့1943ခုနှစ်လောက်မှာပါတီဇန်တွေရဲ့ခုခံမှုကိုသူတို့တွေကကြီးကြီးမားမားထိရောက်မှုမရှိတော့ဘူးလို့ဂျာမနီတွေကတွတ်ထားကြတယ်အဲ့လိုနဲ့ပါတီဇန်တွေကကျန်သူတွေရဲ့ခေါင်းဆောင်ပိုင်းတွေဒီလောက်ကြံလာလို့လုံလာခဲ့ကြတယ်။1944လောက်ရဲ့ကြောက်ပါ။44နှစ်စမ်းပိုင်းလောက်ပါ။အဲ့အချိန်မှာတော့ပါတီဇန်တွေကကျန်သူတွေရဲ့အရေးပါတဲ့ရဲထားလမ်းတွေပိုင်းဖောက်ခွဲတာ။ဂျာမနီနာဇီစစ်တပ်တွေတိမ်းတာလက်နက်တွေကြားယူနိုင်တာအဲ့ဒါတွေလုံလိုက်ခဲ့ရဖြစ်ကြတယ်။ဥလပိုင်းလောက်လည်းကြာပါပါတီဇန်တွေကနေရာတည်တည်ကိုရယူနိုင်ပြီးတော့လုံးမြောက်နေမိဖြစ်နေပြုလုပ်လာခဲ့ကြတယ်။1945ဧပြီ25ရက်လည်းရောက်အောင်အီတလီတနိုင်ငံလုံးတိုင်းတာဒီပါရီဇန်တွေကတိမ့်ပိုက်နိုင်ပြီးတော့လွတ်လပ်ရေးကိုအရယူနိုင်ခဲ့ကြတယ်။အဲ့တော့အဲ့ဒီနေ့ကိုအီတလီရဲ့အမျိုးသားလွတ်လပ်ရေးနေ့လို့ခုချိန်ထိသတ်မှတ်ပြီးရုံးပရက်တွေပြုလုပ်ကြတာပေါ့။တော်လန်ရေးစပြီး3လမှာပါတီဇန်အဖွဲ့ဝင်အင်အား 1,000 ထိရောက်လာတယ်။နောက်တိတ်မကြခင်မှာပဲဘဟုဥဆောင်မှုမဟာဗျူဟာနဲ့တိုက်လာနိုင်တယ်။ကိုလအတွင်လွန်မြောက်နေမြေရခဲ့တယ်။နှစ်နှစ်အတွင်တော်လန်ကြီးအောင်ခဲ့တယ်။ဘိုက်တယ်ဗျာ။ကျွန်တော်တို့လည်းအဲ့လိုလွန်မြောက်တိုက်ကောင်းမယ်။အေးဘောကွာ။ခုချိန်မှာငါတို့အီတလီတော်လန်ကြီးကနေပြီးတော့နမူနာယူအတွေ့အကြုံအချက်ကလူတိုင်းကိုနဲ့ဆိုင်တဲ့တော်လန်ရေးလို့ခံယူပြီးတန်းညီလက်ညီပါဝင်လာဖို့ကူဆိုကွာငါတို့မြို့သိမ်းတိုက်ပွဲစကန်နေတိုက်ပွဲတိတိုက်ဖို့အတွက်ထိုးစစ်တွေစဆင်နေကြတယ်ငါတို့မှာဦးဆောင်နိုင်တဲ့အင်အားလည်းရှိရယ်ကွာမဟာမိတ်တွေနဲ့ပူးတဲ့မာပြူလည်းချမှတ်ပြီးနေအဲ့ဒီအာလုံးပေါင်းပြီးငါတို့အင်းနဲ့အားနဲ့စီစီလုံးလုံးနဲ့ဒီပန်းနယ်ကိုရောက်သွားရတော့စူးစားကြရတော့မဟုတ်မင်းတို့စဉ်းစားကြည့်အီတလီတော်လန်ရနေငါတို့ရဲဘော်တွေလက်နက်ကင်တော်လန်နဲ့တော်လန်ရဲဘော်တွေနဲ့အတူတူမှာချက်တည်းအများကြီးရှိတယ်ကိုငါပြောသလိုပဲပေါ့အီတလီမှာအယောင်ဆုံးအသွေးဆုံးမူဝါဒဆုံးနောက်ခံမူဝါဒတွေမတူညီတဲ့လူတွေအားလုံးပေါင်းပြီးရှိနေပေမဲ့ CNN နဲ့ Change of Command အောက်ကနေပြီးပုံရံသူထိထိမိမိဒေါ်လာနဲ့အချက်ကငါတို့အတူတူတဲ့အချက်ပဲဟုတ်တယ်ကို
မူကွဲကွဲဘာကွဲကွဲပုံရံသူတွင်အဲ့လိုချင်းတော့ကွန်မန်တစ်ခုတည်းအောက်ကသွားလာတော်လန်ရေးအောင်မပူအရေးကြီးတယ်လက်နဲ့ကင်တိုက်ပွဲဝင်မဲ့ပြက်ပွဲတွေအနေနဲ့လဲအဲ့လိုခိုင်မာတဲ့ချင်းတော့ကွန်မန်တစ်ခုကိုတီးဆောက်ပြည်သူတွေကိုလည်းတော်လန်ရေးမှာဘလို့ပါဝင်နိုင်မလဲဆိုတာကိုတိတိကျကျညွှန်ပြပေးအဲ့ဒါဆိုကျွန်တော်တော်လန်ရေးကြီးပို့ပေါက်တယ်အမှန်ပဲပေါ့ငါတို့ပြည်သူတွေကအခုငါတို့တွေကတော်လန်ရေးဖို့တွေကိုငါတို့ကူနေကြတယ်ဆိုတဲ့အဆင့်ကနေပြီးတော့ငါတို့တက်ငါတို့တော်လန်နေကြတယ်ဆိုတဲ့အဆင့်ကိုရအောင်သွားဖို့လိုအပ်ပြီးပေါ့အဲ့ဒီတည်းသူတို့တော်လန်မှာဘယ်လိုပါဝင်မလဲဆိုတော့ခေါင်းဆောင်တွေအနေနဲ့လမ်းညွှန်ပြသပေးဖို့လိုအပ်တယ်အီတလီမှာဆိုကောအခုမျိုးပြပျောက်ကြားလက်နက်ကင်တော်လန်ကြီးမှာရန်သူခေါင်းဆောင်တွေကိုဘုံခွဲတိုက်ခိုက်တာတွေလက်နက်ကင်တော်လန်တာတွေအဲ့ဒါတွေကိုထိထိရောက်နေတိုက်ခိုက်တဲ့နေရာမှာရန်ထက်မြက်တဲ့ကလာခပိုနီဆိုတဲ့မိန်းကလေးကတာမန်မျိုးသမီးမိန်းကလေးတယောက်ပဲကွာအဲ့ဒီအချိန်မှာကွာမျိုးသမီးတယောက်အနေနဲ့အိမ်နဲ့အိမ်မဲ့တော့တယောက်တည်းထွက်ကြတဲ့ခင်မျိုးမဟုတ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ဖက်စစ်အာဏာရှင်တွေရဲ့ဖိနှိပ်မှုကိုလုံးဝမခံနိုင်တဲ့အတွက်ဘတ်စကားပေါ်မှာရဲစရာလက်နက်လူပြီးသူ့ရဲ့အရေးချင်းကိုစပြီးပြတ်သားခဲ့တာပေါ့ဟာဒါကတော့အကိုတကွက်ထပ်ပြလိုက်ပြန်ပြီသမီးတို့မသိတဲ့အကြောင်းတွေပါပါလာပြန်ပြီနော်တက်စိတ်တရားတငယ်ချင်းတွေကိုပြန်ပြောပြလို့ရအောင်အဲ့ဒီကာလာကိုပိုနီဆိုတဲ့သူ့ရဲ့အကြောင်းကိုနှလုံးသားလေးချင်းကလေးထပ်ပေးပါအောင်အော်ညီမအကိုရွဲ့နေရလားဟုတ်ပြီအဲ့ဒါဆိုရင်တာမန်ပြည်သူတွေထဲမှာလည်းနောက်ထပ်ဥပမာတစ်ခုရှိတယ်အဲ့ဒါကအာရီယာနဲ့ပြေရိုးဆိုတဲ့ဇုံတွေကြောင့်သူတို့လင်မယားကတော်လန်ကြီးမှာတက်ညီလက်ညီပါဝင်ခဲ့ကြတာပြေတော့ဝူဆူလီနီကိုစန့်ကျင်တဲ့လက်ကမ်းဆောင်ဆောင်ကိုရေးရင်သူမိမဖြစ်တဲ့အာဒီယာအဲ့ဒီလက်ကမ်းဆောင်ဆောင်ကိုဝေပေးခဲ့အဲ့လိုသူတို့တော်လန်နေနေပဲပြေတော့အသက်24နှစ်မှာဖမ်းခံရပြီရိုင်းနဲ့ခံရတယ်နောက်ဆိုဖမ်းပြီးခံရတယ်ပေါ့ကွာအဲ့လိုနဲ့ပြေတော့နောက်တခြားနိုင်ငံကိုရှောင်ပြေးခဲ့ရှောင်ပြေးပြီးတော့ဖက်စစ်အာဏာရှင်စန့်ကျင်ရေးကိုဆက်လက်လုပ်ခဲ့တော်လန်မှာဆက်လက်ပါဝင်ခဲ့အဲ့ခင်မာသူရေးတဲ့စာတွေကတော်လန်ရေးဘက်တော်သားတွေအတွက်အင်မတန်အင်အားကောင်းစေခဲ့အင်အားဖြစ်စေခဲ့နောက်ဆုံးပြေရိုဆုံးသွားပြီးတော့အာဒီယာနဲ့တွေ့ရတာပြေရိုရဲ့တော်လန်ရေးလုပ်တော့ဆက်လက်လှုပ်ဆောင်နေရပေါ့အာဒီယာဘလောက်ထိပါဝင်ခဲ့လဲဆိုရင်မျိုးသီးပါတီဇန်အဖွဲ့တွေကိုပူးပေါင်းတီထောင်တဲ့အထီကိုပါဝင်ခဲ့တာပြီးတော့တော်လန်ရေးအတွက်လက်နက်မောက်ကိုလောက်တာတွေကိုကိုရမဲ့သူတွေအတွက်ကိုရဲဖွဲ့စည်းတာအဲ့ဒါယူပါသူ့ချေသူ့လမ်းနဲ့လောက်ခဲ့အောင်ဟုတ်ဆိုမှခလေးအမေအလှဆုံးရက်ပဲနော်အင်းမော်လေးသူတို့တွေတကယ်လို့လက်လျှော့လိုက်မယ်ဆိုရင်လေသူတို့ခလေးတွေရဲ့အနာဂတ်တွေကအကုန်လုံးဖျက်ဆီးခံရတော့မှာ우နောက်ဆုံးကငါတို့နေယူတော်လိုင်းမှာလဲမိခင်တွေကတော်လိုင်းထောက်ဖို့တတ်တာရည်နေတယ်တကယ်ကိုစိတ်ကောလူကနေပြီးပါဝင်ခဲ့တာကျိုးရဆိုရင်တကယ်အံ့ဩစရာကောင်းလောက်ဘူးနိနစ်ကကစိတ်ကောလူတော့အပြေဝနှစ်ပြီးလှုပ်ခဲ့တာဘူးသူတို့ရွေးကြကပါလားသူတို့ကလေးတွေအနာကအမောင်ခစ်တယ်မှာမကြောက်ရဘူးပြီးတော့မင်းတို့လူငယ်တွေမိခင်တွေရင်တွေငွေတွေအများဆုံးရောက်ဖို့သူတို့ဒီအရေးပါဝင်ခဲ့တာမေဝရမ်းဘန်းလေအေးပါကွာအမျိုးလန်းလာလွန်းလာကူတော့အိတ်တော့နော်တော်လိုင်းမှာအိတ်တယ်ဆိုတာလေတော်လိုင်းရဲ့အတွက်ပဲလို့ပြောမလို့မလားအေးဘိုးကြီးအမြဲအဲ့လိုပါလေခဏလေးပဲအာရေဘော်ရစီသွားပြီးဘိုးကြီးပြောတဲ့ကူနေတာဆိုတဲ့အဆင်ရနေငါတို့တန်ငါတို့တော်လိုင်းရေးလုံနေတာဆိုတာလေသွားပြီးပြန်ခေါ်လာအောင်အေးသွားလေသွားခုသွားနာတော့Thank you.
PPTV ကနယူးတော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရင်းစစ်တင်ဆက်ပေးနေရရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုင်းကိုတစ်သက်တအားဖုန်းလို့ကြည့်ပေးနိုင်မည်ဖြစ်ကြောင်းသတင်းအောင်ပါလိုက်ပါတယ်ရှင်။စိတ်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။Yeah, man.